အားလုံးမင်္ဂလာပါဆရာဒီနေ့ဒီဗီဒီယိုမှာပါရှင်းပြမယ်ဆိုတော့ Edexcel E level ES level E level လုပ်နေတဲ့ကလေးတွေပေါ့နော် Mathematics က2မျိုးရှိရယ် Pure Mathematics နဲ့ Further Pure Mathematics ဆိုပြီးတော့2မျိုးရှိရယ်ဘယ်ဟာပဲယူယူပေါ့နော်သူတို့ကုတ်နံပါတ်ကမတူဘူးပေါ့နော် 8MB0 8FM09 is you, 9 FM is you. No, the delivery is here. How about? You are clearly out of the mama, no? And my true Bali lame is raw. Proof name put the bee raw. Topic to go through Lila lame. A proof name put the bee Lila come. Alma who down on a syllabus, my body pala lezero. Mathematical, the indesion nebo. No, proof by indesion, proof by dedesion, proof by exhaustion, proof by contradiction.အဲ့တော့ disproof ဆိုတာပါလာ bank counter example ပေးပြီးပါတော့နော်ဟုတ်လား further view mathematics တွေလာတူရတာ indesion ကိုလေ့လာအောင်ပါပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့ proof လုပ်တဲ့နေရာမှာဆရာဒီမှာ ES နဲ့ A level မှာပါလာလေးနီးပါလာတယ် indesion deduction and exhaustion and by contradiction ဆိုပြီးပါလာတယ်ပါလာအဲ့လေးခုလောက်ဘာတွေကွာခြားလဲတခုချင်းစီကိုဘယ်လိုမျိုးလေ့လာမလဲတခုချင်းစီရဲ့ problem တွေကိုဘယ်လိုမျိုးလေ့ကျင့်ကြအောင်လည်းတွေ့ကြအောင်လည်းဆိုတော့ဆရာဒီဗီဒီယိုကနေပြီးတော့ပြောပါမှာဖြစ်တယ်။အခုလောလောဆယ်တော့ဆရာဘာကိုစပြီးတော့ focus လုပ်ပြီးပြောမယ်ဆိုတော့ by indesion new ဆရာအရင်စပြီးတော့ focus လုပ်ပြီးပြောမယ်နော်။ proof by indesion new ကိုအရင်စပြောမယ်။နောက်ဗီဒီယို clip ဒီမှာမှာ detection နဲ့ exhaustion နဲ့ contradiction တို့ကိုဆရာပြောပါမယ်။ Okay. ကဲစာ proof by indesion အဲ proof by indesion ကိုဆရာစမပြောခင်မှာBasically, တွေကိုဆက်ပြန်ပြီး review လုပ်ကြည့်ချင်တယ်။ Integer ဆိုတော့အားလုံးသိပြီးသားဖြစ်လိမ့်မယ်။နော်။Integer နဲ့ပတ်သက်ပြီးဒါခုနနော်။အဲ့လိုနော် Integer နဲ့ပတ်သက်ပြီးအားလုံးသိပြီးသားဖြစ်လိမ့်မယ်။ Integer ဆိုရင်တော့ဆွဲတယ် number line line ဆွဲလိုက်တယ်။ number line ဆွဲပြီးတော့ဒါ0 1 2 3for the positive pattern ပေါ့နော် and so on no negative 1 negative 2 negative 3 negative 4 and negative pattern အဲ့ဒါတွေအကုန်လုံး integers လို့ခေါ်တယ်အဲ့ထဲမှာ the including 0 0လည်းပါတယ်နော် 0 integer ထဲမှာ0လည်းပါအဲ့ကြောင့်ဆရာတို့က integer ဆိုရင်သင်္ကေတအားဖြင့် z လို့ရေးတယ်အစောဒီမှာတို့တစ်ခါကျရင်နှစ်ချောင်းလေးဒီလိုပြီးပြီးရေးရလဲရှိတာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော် integer ဆိုတာဒါတွေပြီးရမယ်ဟုတ်ပြီအခုပြောနေတာပါဆိုတော့နော် integer တစ်လုံးကိုဆရာက n လို့ထားလိုက်အောင်No? So, also, n belongs to no? integer. Every n goes 0, 2 name out is so yin. Papier is so. Kim out, you in your low, 2 1 times, 2 2 times, 4, 2 3 times, 6. 2 name, grand low, 2 name out, in general, 2 name out, go on by the other. Even number, if you thought. Even number, if you thought. No? The basic idea in a Dali Tila.ဟုတ်ပြီအဲ့တော့ event မှာ positive event negative event เนาะဘာပဲဖြစ်ဖြစ် positive ပဲဖြစ် negative ပဲဖြစ်ဖြစ်ဖြုတ်လိုက်ပြောချင်တာ event number ဖြစ်သွားတယ်အဲ့ဒီ 2n နေရာမှာဆရာတို့က negative 1 နှုတ်တာပဲဖြစ်ဖြစ် 2n ကို positive 1 ပြောင်းတာပေါင်းတာပဲဖြစ်ဖြစ်အဲ့ဒါဘာဖြစ်သွားလဲဆို odd number ဖြစ်သွားတယ် example တစ်ခုပြောပြအောင်ဥပမာဆိုပါစို့ event number 1 address ဆိုပါစို့သူ့ကို1နှုတ်လိုက်ဘာဖြစ်သွားလဲ99ဖြစ်သွားတာအမှုအဲ100ကို1ပေါင်းလိုက်တယ်ဆို101ဖြစ်သွားတယ်။အရင်ကပြောတာ odd number ဖြစ်သွားတာပေါ့။အဲဆိုကျောင်းသားအနေနဲ့ basic idea အနေနဲ့သိထားရမယ့်အချက်ချက်တော့ဘာလဲဆိုတော့ integer တစ်လုံးကိုဆရာတို့က2နဲ့ multiply လုပ်လိုက် even နဲ့မှာတွေ့တယ်။အဲ့ဒီ even နဲ့မှာတွေက1ကိုနှုတ်သည်ဖြစ်စေ1ပေါင်းသည်ဖြစ်စေအဲ့ဒါဘာထက်ဆိုတော့ odd number ဖြစ်တယ်။ဒါ basic idea ။ဒါကိုကျောင်းသားတွေသိထားရမယ်။ဟုတ်ပြီနော်။แกเอาเสียเนี่ยนี่ชี้ซะตัวนี้อะคือเสียสร้างมาว่าซะ odd number สร้างมาเนาะ odd number เสียเนี่ยนี่ write down ลงជីไล่เลยเนาะ1 3 5 7 9โอเคดา odd number นี่ป่ะพี่ว่าเสียไอ้ odd number นี่โหดีไซน์ไม่ท้าโหลงๆลงป้องไปป่ะplus plus for sequence sequence and series thing เนี่ยดูสิติบาเลย plus for ပြီး plus ပြီး dot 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 plus
ဒီမှာဘာပြမယ်ဆိုတော့ 2n minus 1 လာမယ်ဟာသူက first term ပေါ့ကွာအဲဒါလေးကို0ကဘယ်လိုနားလည်ရမလဲဆိုတော့အလေးက first term ပေါ့ sorry ဒါလေး first term second term third term fourth term fifth term ဆိုတော့ဝိုင်းရဖို့ဆိုလို့ရှိရင်2 1 2 1နှုတ်လိုက်လို့ရှိရင်ဝိုင်းရ2 2 4 4 1 0 3 2 3 6 6 1 0 5 2 4 8 8 1 0 7 2 5 time 10 10 1 0 9အဲကြောင့်လို့ဆရာတို့ကဒီကောင်က 2m plus 1မဖြစ်ဘဲနဲ့ 2m minus 1ဖြစ်နေတာဟုတ်ပြီနော်ဒါသိသွားပြီဆိုရင်ဆရာဆက်ပြီးတော့စဉ်းစားကြည့်မယ်ဆရာဒီမှာ table a တစ်ခုကိုဆက်စောက်ကြည့်လိုက်မယ်ခုနကပြောတဲ့ table လေးပေါ့နော်ဒီ idea လေးကိုဘယ်လိုပုံစံနဲ့ဆက်သွားလဲနေဆိုတော့ in နော်ဒါတော့ဆက် in လို့ပြောလိုက်မယ်နော် in ပါတဲ့ table ရယ်နောက်တစ်ခုက1 plus and then 3 plus 5 plus 7 plus dot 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 plus 2 and minus y. Okay, ဒီကောင်ကတော့1 2 3 4 5 ဆက်ရှိနေမှာ Okay, 1ကတော့ဆရာတို့ကဘာမှပေါင်းစရာမရှိဘူးသူရဲ့ answer ဘယ်လောက်ပဲဆို1ပဲလားဒီမှာဆိုရင်တော့ဘာရှိမယ်ဆိုတော့2နေရာမှာဆရာတို့က1 plus 3ပေါ့3နေရာမှာ1 plus 3 plus 5ငါလုံးပေါ့4နေရာမှာ1 plus 3 plus 5 plus 7ပေါ့5နေရာမှာ1 plus 3 plus 5 plus 7 plus 9ပေါ့ဟုတ်ပြီဒီကောင်ကတော့ answer ကတော့ဘယ်လောက်ပဲရမယ်ဆိုတော့1အောက်ကကောင်ဘယ်လောက်ရလဲဆိုတော့4ဒီကောင်ကဘယ်လောက်ရလဲဆိုတော့1 3ဆို4 4နဲ့5နဲ့ပေါ့ရင်9 1 3ဆိုတော့4 4 9 9 is 7 and point 16ဒီအောင်ဆက်ပေါင်းကြည့်အောင်ဆက်ပေါင်းကြည့်တော့9 9 16 16 and 9 and ပေါင်းတော့25ဒါတွေအကုန်လုံးကဘယ်လိုဖြစ်နေလဲဆိုတော့1 1 square 4ကကြတော့2 square 9ကကြတော့3 square 16ကကြတော့4 square 25ကကြတော့5 square ဒီလိုဖြစ်နေကောင်းပြီဒါဆိုရင်ဆရာဘာ conclusion ဆရာသူ့ကိုပြောခြင်းလဲဆိုတော့1 2 3 4 5 ठी อ่ะเนาะ1 1 plus 3 2 3ဆိုရင်1 plus 3 plus odd number 3လုံးပေါင်းနေ odd number 4လုံးပေါင်းနေ odd number 5လုံးပေါင်းတာဒီ5 square ဆိုရင်အဖြေနဲ့တူတယ်ဒါဆိုရင်ဆရာတို့ကတကယ်ချပြီးတော့ပေါင်းကြည့်ပဲနေเนาะဟိုဟာလေးတစ်ခုပေါ့เนาะ6ဆိုတဲ့ကဏ္ဍလေးကြာရင်ဘာဖြစ်မလဲဆိုတော့1 plus เนาะ1 plus 1 plus 3 plus 5 plus 7 plus 9 plus 11 equal to 6 square လို့ဆရာပြောမယ်နော်ဒါဟို generalize လုပ်ကြည့်အောင်နော်ဒါပေမဲ့အဲ့ဒါဆရာတို့က7 ठी မှန်လား8 ठी မှန်လား9 ठी မှန်လားဆိုတော့ဆရာတို့မသိဘူးအဲ့ကိစ္စကဒီလောက်ကလေးနဲ့ဆရာတို့ကဒီနေရာမှာဒါဟုတ်ပါတယ်လို့ပြောလို့မရဘူးဒါဆရာတို့ယုံကြည်ရတဲ့အရာဆရာတို့ယုံကြည်သွားတဲ့အရာအဲ့လိုကိုယုံကြည်သွားတဲ့အရာကိုဒါပဲနောက်ပိုင်းလဲဒါပဲဖြစ်တော့မယ်ကွာဆိုပြီးတော့ကိုယုံကြည်သွားတဲ့အရာကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ mathematics မှာ conjecture လို့ခေါ်တယ်ဒါကိုနော် conjecture conjecture ဆိုတာတတိတော့မပြသေးဘူးတတိပြဖို့လိုအပ်တယ် you need to prove it but you believe it now it is you believe that is correct နောက်မှန်နေလို့ယုံကြည်ရနော်ဒါ conjecture ပဲရှိသေးတယ်တတ်သိပြဖို့လို့လိုနေသေးတယ်ဟုတ်ပြီနော်အဲ့ဆရာ conjecture နေနဲ့ဘာကိုသွားတွေ့ရလဲဆိုတော့ the sum of the sum of the first and odd natural numbers
Remember now, the sum of the first n odd natural numbers is n square. So we say, "Konya share who say? Yongji lai, yongji lu ya." And I'm saying, "You say, no, how just way like that?" Well, I don't know. Say, "Ah, mathematics are in words, but verbally, me mathematical terms are in words. So blue, say, right? Therefore, blue, yellow, ya. So 1 + 3 + 5 + plus 2n minus 1 the whole square equal to n square lo sia lo pyo lo ya ba le no di niya ma n must be n belongs to natural number no natural number lo sia lo a n g ne gi le da ha conjecture de khu be a ei conjecture lo bolo myo tat ti pya me mathematical induction ni ne နော်ဆရာဒါမှန်တယ်လို့တော့ယုံကြည်ရပြီဒါပေမဲ့သတိပြောက်ကလိုနေသေးတယ်အဲ့လိုအခြေအနေမျိုးမှာဆရာတို့ကဒါကိုသတိပြောက်ကိုကြိုးစားရမယ်ဟုတ်ပြီနော်ကောင်းပြီဆရာတို့ဒီ problem လေးကို proof မလုပ်ခင်မှာနောက်ထပ် conjecture လေးတစ်ခုကိုဆရာတို့ဆက်စဉ်းစားကြည့်အောင်နော် conjecture ဆိုတော့ဘာလဲသိအောင်လို့ပေါ့နော်တခါတည်းဟုတ်ပြီဆရာတို့ခုဆရာဇာတိ table လေးတစ်ခုဆရာဆွဲမယ်เนาะ n ကတော့ natural number ပေါ့ n belongs to เนาะ natural number เนาะထားလိုက်တော့ဆိုတော့ဇာဆွဲမယ်ဇာလေးပါ idea လေးက n ရှိမယ် 2 to the power n ရှိမယ်နောက်တစ်ခါ n plus 1 square ရှိမယ်เนาะ okay any hours ဆရာထုံးစံတိုင်း natural number ဆို1 2 3 or 5 okay a 1 ကိုဆိုတော့2 power 1ဆိုလို့ရှိရင် 2 ပေါ့2 power 2ဆိုရင် 4 ပေါ့2 power 3ဆိုရင်တော့8ပေါ့2 power 4ဆိုရင်တော့16ပေါ့2 power 5ဆိုရင်တော့32ပေါ့နောက်တစ်ခုက any hour 1ဆို112 power 2 2 square တင်တော့ဆိုတော့4ရတယ်เนาะ3 square တင်ရင်9ရတယ် 3 ဒီ3 ਨੇ ဒီ1 and power 4, 4 square d 16 yame, 25 yame, 5 1 times 0, 5 1 power 6, 6 square d no, 36 yame. Now, d table leo gg yame, siyaro bhaab yolu yame, siyaro kongjian shayar ku yame, siyaro, no? Ae kongjian shayar bhaale, siyaro, kongjian shayar, ae na bhaale, siyaro, n plus 1 square yame, n plus 1 square. No? N plus 1 square. Greater than. What's that? 4 is 2 to the g, 9 is 4 to the g, 16 is 8 to the g. Hold on. 2 to the power n to the g for all natural numbers n. ဆိုတော့ဒီကွန်ဂျန်ရှာလေးကိုဆရာတို့ကခြာရေးလိုက်တယ်ဒီဟာလေးကိုကြည့်ပြီးခြာရေးလိုက်တယ်အဲ့ဒါ for all natural number and slow ပြောတဲ့အတွက်အဲ့ any အားလုံး natural number all လို့ပေါ့အားလုံးတော့တကယ်တော့မှန်ရင်လားဆိုတော့ဆရာတို့ကမသိဘူးအဲ့ဒါ proof လုပ်ရမှာဒီလောက်ကလေးကြည့်ပြီးတော့ mathematics မှာဆုံးဖြတ်လို့မရဘူးဒါတောက်လျှောက်မှန်တော့မှာဘယ်ဟဲဆိုပြီးတော့ယုံကြည်လို့တော့ရတယ်အဲ့အစ်စ်ကိုဆရာတို့ကကွန်ဂျန်ရှာလို့ခေါ်တာကွန်ဂျန်ရှာဆိုတော့အဲ့ဒါကွန်ဂျန်ရှာကို proof လုပ်ပြီးွားရင်တော့ဆရာတို့ကဒါကို theorem ဒီအနေနဲ့ဆရာတို့သုံးလို့ရတယ်เนาะဒါလေးကဒါနောက်ထပ် another ကွန်ဂျန်ရှာလေးကောင်းပြီဒါဆိုဆရာက mathematical induction ကြီးကိုစပြီးတော့မိတ်ဆက်တော့သူတို့တကယ်ဟုတ်တယ်မဟုတ်ဘူးဆိုတော့ဘယ်လိုသတိပြအောင်လဲဆိုတော့เนาะ principle of mathematical induction เนาะဒီ news ရတော့သုံးမှာဖြစ်တဲ့အတွက်အဒီ principle of ဆိုတော့ဒီ p လေးကိုဆရာယူလိုက်မယ်เนาะသူကအဆင့်30ရှိတယ် step 3ခုရှိတယ် step 1ကကြတော့ဗာလဲဆိုတော့
Hey, P1 is true, so a step. No? So P1 is true, so kuna alam yo. One di ma solution is jara case ka sin na lai P1 li di ba pili ne so no. Man ni. No? P1 li dwa answer man ni. No? Era di mi na man ni so che. Initializing di ao initialization step lo le pyo le. No? Kuna ko nya sha ma so le di dai me. ဘာလဲဆိုတော့ဒီမှာ1အတွက်ကနော် and move 1အတွက်ကတောက်လျှောက်ကဒီမှာမှန်နေရမယ်ဆက်စပ်ရင် step 1ကတော့သူမှန်နေတယ်အဲ့တော့သူက mathematical indication မှာသူအဲ့ရနေစတယ် step 1 p1 is true တဲ့နော် step 2ဆီကိုသွားကြည့် step 2မှာလည်းဘာပြောလဲဆိုတော့ pk is true implies pkr နဲ့မှန်နေဆိုလို့ရှိရင်ね pk plus 1မှာလေမှန်တယ် pk plus 1 is true for any k တော့ဘာပြောရင်လာလဲဆိုတော့ p1 မှာဒါ step 1မှာပေါ့နော်ခုနက number 1ထည့်လိုက်တယ်ဒါဒီအားလေးကိုပြန်ကြည့်မယ်ဆိုရင်ဒါဆိုရင်ဒါ p4 ပေါ့ p4 မှာမှန်ရင် p5 မှာလည်းမှန်ရမယ်ဆိုရင်အဓိပ္ပာယ်နော်ဇက်တိုက်ကိုမှန်ရမယ်ဆိုအဓိပ္ပာယ်နော်အဲ့ဒါမျိုးဒီမှာဆိုအဲ့ဒါ P4 မှာမှန် P5 မှာ P5 မှာမှန် P6 မှာလည်းမှန်ရမယ်ဒါပြောနေတာအဲ့ဒါနော်အဲ့ဒါ the PK မှာမှန်ရင် PK plus 1မှာလည်းမှန်ရမယ် for any k k တန်ဖိုးဘလို့ k တန်ဖိုးအတွက်ဆိုနော် step 3 step 3ကြတော့သူက Pn is true for all n နော်Pn is true for or in အဲ့ဒါဖြစ်သွားပြီ so mathematical indication use ရအောင်စဉ်းစားမယ်ဆိုရင် step က3ခုရှိရင် step 1နဲ့ step 2ကိုတော့ဘာလို့ခေါ်လဲဆိုတော့ hypothesis လို့ခေါ်တယ်နော် and step 3ကိုတော့ကျတော့ဘာလို့ခေါ်လဲဆိုတော့ conclusion လို့ခေါ်conclusion first ဒါလေးကိုဆရာတို့က ladder diagram လေးနဲ့ဆရာတို့ ladder analogy လေးနဲ့ဆရာတို့စဉ်းစားကြည့်လို့လည်းရတယ် ladder analogy နဲ့ဆရာတို့စဉ်းစားကြည့်မယ်ဆိုရင်ဒါလေးကဘာလဲဆိုတော့လေကားလေးပေါ့ဒီလေကားလေးမှာဒါ first step ပေါ့နော်ဒါ first step ပေါ့ first step ကတော့မှန်နေပေါ့ဒါမှလည်းလေကား step လေး char step လေးရှိသေးတယ်အများကြီးပေါ့နော်PK plus 1ပေါ့ PK မှာမှန်နေဆိုရင် PK plus 1မှာနောက်ထပ် letter တစ်ခုမှလည်းထပ်မှန်အဲ့လိုမျိုးမှန်နေလို့ဆရာတို့ကတတိပြနိုင်သွားပြီဆိုလို့ရှိရင်ဆရာတို့ conclusion ခုဆွဲလို့ရပြီ aim ဆိုတာကြိုက်တဲ့နေရာပေါ့ဒီလေကားရဲ့ကြိုက်တဲ့ step မှာဆိုလို့ရှိရင်ဒါလေတိုင်းအဲ entire letter ဤတစ်ခုလုံးကိုဆရာတို့ကတက်နိုင်သွားပြီဆိုရင်အတိတ်ပဲဒီနေရာမှာဒီနေ့တက်နိုင်ပြီးတော့ဒီ ठी မှာမတက်နိုင်ဘူးဆိုရင်လေကားဤတစ်ခုလုံးကိုမတက်နိုင်ဘူးဆိုဆရာကောက်ချက်ချလို့ရတယ်အဲ့တော့ဆရာတို့ကdomino effect เนี่ยเสียเราอ่ะရှင်းเลยได้เนาะแต่ถ้าว่าแต่ตะไบเนาะเสียกูปุ๊บสาตรวจตาออกป่ะเลย